နိုင်မဲစတိုရီကိုအပင်းနာစေနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးသွားမယ့်ဇာတ်လမ်းကတော့စာရေးသူနန္ဒာမိုးကျရေးသားထားတဲ့လက်ဗံတော်ရဲ့လာကွေညာဆိုတဲ့ဇာတ်လမ်းကိုကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပါဟုတ်ကဲ့ဇာတ်လမ်းလေးမစတင်ခင်တော့ကျွန်တော်တို့ရဲ့နိုင်မဲစတိုရီ channel ကနေအခုလိုမျိုးဖြစ်ရဲ့ဆန်တဲ့ဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါဦးဗျာဗီဒီယိုအသစ်တိုင်းသိချင်ရဖို့ဘေးနာက notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါောင်ဗျာ ရေ anya, ာင်းဝင်냐ကိုရောက်ပြီဆိုရင်တော့ရပ်ပံတော်ရွာလေးစီကနေခွေးဟောင်တန်တွေဆဆွဲ့ငင်ငင်တဲ့ခွေးဥတန်တွေကိုကြားရစမြဲပါတခြားရက်တွေဆိုရင်တော့ဒီကောင်စားကောင်စားရဲ့ဟောင်တန်ကိုတော့တူတူပြက်ပြက်ပဲရန်ပန်းရန်ခါကြားရပါတယ်ဟာဘာချစ်ရဲ့ခွေးတွေကလည်းဗျရွာပြားမှရှိတဲ့ကိုကိုဘင်ကြီးကိုပဲစူစူဝါးဝါထိုးဟောင်နေတာဗျကျွန်တော်ကလည်းကြွက်လိုက်ရကနေအမှန်မထင်မိနဲ့ထိုးကြည့်လိုက်တာမဲမဲကောင်ကြီးတကောင်ကိုကိုကိုဘင်ရဲ့အကွက်မှာရိုက်ခင်းနေတွေးလိုက်တာဗျ ကျွန်တော်လေကြက်သိန်းမွေးကြီးနဲ့ထသွားတာပဲအဲ့ဒါနဲ့ရှေ့ကိုဆက်မသွားရဲပဲပြန်လာခဲ့တာဘာချိရခါတိုင်းရက်တွေကဒီလိုမဟုတ်ဘူးဗျာ Lagrangian ရောက်ပြီဆိုတာနဲ့ဒီလိုတန်းဖြစ်နေတာတော်တော်လေးကိုထူးဆန်းနေလို့ပြောရတာပဲကျွက်လိုက်ကျွက်ထိုးတမငလုံကသူပြောချင်တာကိုပြောဆိုပြီးတော့မောဟိုက်သွားတဲ့ပုံစံနဲ့ကိုပြည့်ပေါ်မှာရှိတဲ့ရင်သွေးအိုးကိုနှဲ့လိုက်ပါလေအဲ့ဒီနေမှာတော့အဘာချိရဲ့အင်ဂေယာလေးမှာကာလာသားတွေကအဆုံဆုံလင်းလင်းရှိနေပါတယ်ကာလာသားအလုံးက အတန်၈၀ကျော်နေပြီဖြစ်တဲ့ကြမ်းကြမ်းမမတန်တန်ဆွလွန်းရှိတဲ့ရှေးမိနောက်မီဘဝသူရဏန်ဆက်တဲ့အဘချစ်ကိုတော့ယိုတိလေးစားကြပါရင်ရွာထဲမှာရှိတဲ့လူကြီးမိမွားတွေကလည်းသူတို့ရဲ့တူသားတွေကိုစုဆောင်းမပေးဖို့အဘချစ်ကိုပြောဆိုအနံ့ထားပါရဲ့ကာလာတာအပေါင်းတို့ကလည်းအဘချစ်စီကိုလာပြီးဆိုရင်တော့လက်ချီးဖလာမလာခဲ့ပါ우သူတို့တက်နိုင်သမျှထ�ညက်ခဲကျန်တဲ့ကပေါက်ပေါက်ဆိုစေးပေါ်လေးကစပီးလက်ဘ၆အစုံယူလာကြပါရဲ့ ကိုစီပါလာတဲ့အမကြီးတွေနဲ့တစ်ဖက်စီခြံဝိုင်းဖွဲ့ပြီးဘာချစ်ပြောဆိုသမျှရှေးဟောင်းနှောင်းမျိုးတွေကိုတမိတမုံနားထောင်တတ်ပါရဲ့။အော်ထုံးမောင်ထုံးမောင်အခုတထိမကြွသေးဘဲကိုက။ဘဲကထုံးမောင်လေအဘာချစ်။သူကဘာဖြစ်လို့မကြွသေးတာလဲ။ဟုတ်တယ်ဘာချစ်။ကျွန်တော်တို့ကိုထုံးမောင်ဆိုတဲ့လူကြောင့်ပြောပြပါလား။ကျွန်တော်တို့သိချင်လို့ပါ။မင်းတို့သိချင်တယ်ဆိုတော့လေပြောပြရတာပေါ့။ထုံးမောင်ဆိုတာအဘာချစ်နဲ့တရွာတည်းနေတရည်တဲတောက်တဲ့တငဲချင်းနေကိုက။ သူကကို újú မနှဲခဲ့ဘူးဆိုရင်အသက်80တန်းရောက်မဲ့အပါထုံးမောင်ပဲပေါ့ကွယ်အဲဒီလိုစကားစပြီးတော့အပါချစ်ရဲ့မြင်ဝန်အဆုံးကမှုံမှုံမိုင်းမိုင်းဖြစ်သွားပါလေလူရွယ်ကလာသားတွေကလည်းအပါချစ်ရဲ့နှကန်းကနေဖြန့်ချလာတဲ့စကားတွေကိုတငငလင်းလင်းပါတောက်လိုက်ရင်ချိုးရဲဟေ့အေးမြိုလိုက်ရင်တော့ခါပင်ကြရေးဆဲမြူမကမော့ချနိုင်တာ ကျုံမုန်တယောက်ကတော့သမ်းမင်ကြရီတခုနဲ့လမ်းလျှောက်ရမှာရင်းထိုးနေပါရဲ့ခြေလင်းတွေကလည်းရန်ရန်ကျွဲ့ကျွဲ့ထွေလုံမကထွေရင်ကနေလေချင်းငါတက်လိုက်တခြင်းကိုဟိတ်လိုက်နဲ့လောကကြီးကိုတော့မေ့နေပါရဲ့ဟိတ်ကောင်ထုံးမပြန်လာပြီလားကွာဟာချစ်မပြန်လာပြီကွာမင်းကရောမလုံမတေးနေဘူးလားကွာဒိမ့်မပါပြီကွာအခုပဲပြန်တော့မလို့ဒါထက်လေငါတိုက်သွားတာဘလောက်စီခဲ့တော့ကွာ ပင်ကြရေဘူးလောက်ပဲရခဲ့ပါလေကွာ။နင်းနေပပတော့အတော့စားရှော့ပါလားထမောင်ရ။မင်းရဲ့အမေမိုးဆိုးမကြီးဒေါခင်တင့်ကလည်းတနာစရာပါကွာ။သူကလည်းတားတရောက်ဆိုတော့လောက်လောက်လာလာအကူချင်းရှာမှာပဲကွာ။ဟာဒေါ်ပါတော့မောင်ချစ်ဟာမင်းပြောတာနားထောင်တာနဲ့ငါရဲ့ဇရဲ့မင်းစီးစင်လေးပြတ်တော့မယ်ကွာ။ဂဲငယ်ငယ်မင်းရဲ့လေပေါ်ငါတက်တော့မယ်ကွာ။အေးပါကွာတက်ပါတက်ပါ ထုံမောင်ကလဲဘော်ကိုတက်ပြီးတာနဲ့မောင်ချစ်ကနေနံကိုဆပီးရွာဘက်ကိုရှိရာကိုမောင်းထွက်ခဲ့ပါလေမောင်ချစ်ရဲ့လဲကရွာနဲ့အဒံဝေးရာကြောင်တခါတည်းရန်ဆိုရင်တော့လှဲနဲ့နွားကိုယူလာတတ်ပါလေထုံမောင်တို့ကတော့လဲမရှိရာမရှိလှဲမရှိနွားမရှိပြီးတော့အမေတခုသားတခုပါထုံမောင်ရဲ့တဲ့ချောင်းလေးနောက်မှာတော့သူ့ရဲ့ဖေးဆုံမသွားပြီးမိခင်ဖြစ်တဲ့တော့ခင်တင်ကတအိုးရဲ့သားလေးကိုလဲမရေးချရှိဖို့အဒန်းပညာတက်ဖို့ဆိုပြီးအဒန်းကျောင်းမှာထားခဲ့ပါလေ သားရဲ့ကြောင်ထားနိုင်မှုရေးလေဈေးတောင်ခေါင်းရွက်ပြီးယုံးကန်ခဲ့ပါရဲ့သူရဲ့သားမျက်နှာငယ်မှာစိုးရွားကြောင်အရွယ်ရှိနေခဲ့ပေမဲ့တပင်လဲတပင်သူမလောက်ခဲ့ပါဘူးဒါပေမဲ့ထုံပေါကကတော့မိခင်ဖြစ်နေတဲ့ရည်ရွယ်ချက်နဲ့ဖီလာပြုတ်ခဲ့ပါရဲ့เจ้าမှာမပြိုတော့ပါဘူးမိခင်ကတော့ကြောင်တက်တယ်လို့ပဲထင်ခဲ့ပါရဲ့တကယ်ကတော့သူက၀ါဇနာတူတဲ့လူတွေနဲ့ဆုံမိပြီးတော့ကြောင်ကိုပြေးနေပါတယ်င ாம ျား ng တ်ပြည့်စိလိတ်ခိုးတောင်းတဲ့နောက်ဆုံးမှာတော့ထတော်ဝိုင်းကိုရောက်ပြီး ပြင်ကြရင်လည်းမိဖွေတက်လာပါရဲ့နောက်ဆုံးမှာတော့ထုံမောင်ရဲ့အမူးချင်းတွေကတခြားကြောင်သားတွေကိုကူးဆက်มาဆိုတာကြောင့်ကြောင်းအုပ်ဆရာကြီးကတော်ခင်တင်ကိုခေါ်ပြီးပြန်ပြီးအလိုက်ရပါရဲ့ပညာတတ်ဖြစ်စေတဲ့အမကြီးကတော့ရင်နုမနာဖြစ်နေပြီးတော့ထုံမောင်ကတော့ဘလို့မှထူချမုံမရှိတဲ့ပုံစံမှာအမေကလေဗျာလောကကြီးမှာအတဲမညာတတ်မှကြီးပွားတာမဟုတ်ပါဘူးဗျာကို့မှာကဉ္ဉာဏ်ဝရိယရှိရင်တိုးတက်ကြီးပွားပါတယ်အမေက ကျွန in ်တော်တကယ်တမ်းအလုပ်လုပ်တဲ့တနေ့အမိကြီးထားပါအတဲမြညာတက်ပါတယ်ဆိုတဲ့သူတွေအတာလေးကြော်ပြမယ်အဲဒီလိုပြောလိုက်တော့လေးမိခင်ဖြစ်တဲ့သူကနှုတ်ဆီသွားရပြန်ပါတယ်အခြေအနေတော့လေးသူ့အနေထားနေသူအစင်ပြေသွားနိုင်မယ်လို့ယူဆထားပါတယ်ဒါဗိမေခွေးမီကောက်တွေကဘယ်လောက်ပဲကြည်တော့ဆိုတာဆိုတာကြည်တော့ခင်းွားသွားရင်တော့ခွေးမီကောက်ကခွေးမီကောက်ပါပဲမိခင်ကြီးကတော့ကြောင်းမြညာမတင်ပေအလုပ်လုပ်တော့မယ်အထင်နဲ့မျှော်လင့်တကြီးပါဒါဗိမေအထင်နဲ့အမြင်ကတခြားစီပါ အဲ့ဒီအတွက်ခေါင်းထဲဈေးတောင်းကတော့တန်ရုံးစဉ်ဖြက်လို့မရခဲ့ပါဘူးလုံလူရသည်များငွေကြီးဆိုတာကတော့တောက်တော့ဆာဆာလူမင်းသားအတွက်ဖြစ်သွားရပါတယ်အဲ့ဒီလိုနဲ့ပဲတဖြည်းဖြည်းအရွယ်တွေရောက်လာခဲ့ပြီးတော့အချိန်တွေကတော့ဒုံရင်းကဒုံရင်းပါအဟိတ်ကောင်မောင်းချိလက်ခဏရဲအောင်กว่าဘာလို့မလို့လဲကွာထုံမောင်ရငါကုတ်ကုပ်ပင်အောင်မှာအပေါတော့ခြင်းလို့ဟာမလှုပ်ပါနဲ့ကွာဒီပင်ကငတ်ကြီးရဲ့ကွာမင်းရှာမရှင်နဲ့ကွာ သူ့အောင်တော့ ነ ကြီးုံမကားလို့ပြမှာပဲကြီးကြီးပေါကွာငါကဘာကယူဆရမှာတော့ဟာမင်းတို့ဒုက္ခရောက်တော့မှာပဲထုံးမောင်ရတော့ဆဲမှာကွာငါဘာသာဒုက္ခရောက်တာရောက်ပလီစေမင်းဒုက္ခမရောက်ရင်ဘီရောမဟုတ်လားကွာယက်မှာတာယက်ယက်ပါတာယက်ဆမ်းမှာပျော်လို့မရတဲ့အခါမှာတော့ကျွန်ုပ်လည်းအသာလေးလက်ကိုယက်ပေးလိုက်ပါတယ်လက်ရက်လိုက်တာနဲ့ထူးထူးထုံထုံဖြစ်လာဟန်ရှိတဲ့ထုံးမောင်ကလက်ပေါ်ကနေခုံစင်းပြီးကုတ်ကိုယ်ဝိညာဉ်ရှိရာကိုအပြေးထွက်သွားပြီးတော့ ဘလူတောင်းမှန်စကားမှမပြောဘဲပစိုးကလှမ်းပြီးတော့ကြင်ငယ်ဆွန့်လိုက်ပါလေ။မောင်ချေကတော့ဘလူဘေးရနေရုံမှမကြုံရပါစေနဲ့ဆိုပြီးရင်တထိတ်ထိတ်နဲ့ဆူတောင်းနေပါလေ။စီဘယ်အောင့်လို့ကွာဟွန်း။ဗိုက်တာနာလူကတော့အစာအိမ်ထဲကဟာတွေအကုန်လုံးဆွန့်ပစ်ခဲ့တယ်။ဟာထူမောင်ရမင်းတို့စကားနောက်တရားပါဖြစ်တော်မဲ။ဖြစ်ဖြစ်ကွာမင်းတို့ကလည်းခိပြညာအတန်အသင့်ရှိပါရဲ့နဲ့ခိကိုတော့နောင်းပြန်ဆွဲနေကြတယ်။အလကားယုတ်တိမရှိတာတွေကွာ သားမမြရွေ့ရတွေးရတာမဟုတ်တဲ့ नाना ဘဝတွေကိုမင်းတို့ကကြောက်နေတာဟေ့อ่ะငါကတော့ဘာဆိုဘာမှကြောက်တဲ့ကောင်မဟုတ်ဘူးကွာမောင်ချစ်แน่ဆိုราดิလူမซ้วยရင်มาโบ้ตะแต่กว่าเบ ینہ ่มาလည်းไม่ကြောက်ဘူးบาอยู่กระซูมาလည်းกะยูไม่ไสฟูกว่าโลกมาကြောက်တဲ့ตัวတွေကเพี้ยပြီအချောက်ခံရရဲกว่าကြောက်ရင်လွဲရဲရင်မင်းဖြီးတဲ့ทุนหมองก็တော့တောင်းစဉ်ရေမยะဇကားတွေเนี่ยซอโซกะกะပြောနေခဲ့ပါလေ တုံ့ပြန်ပြောဆိုရင်လည်းစကားသာအဖက်တင်မှာကြောင့်ဘာမှမပြောဘဲတိတ်ဆိတ်နေခဲ့ပါ යි အဲဒီလူဖြစ်ဖြစ်ပြီးမကြာခင်မှာပဲရွာပြားမှရှိတဲ့ကုတ်ကိုဝင်ကြီးမှာတော့နှကုံလေးတစ်ခုဖြစ်လာခဲ့ပါ යි နှကုံလေးကိုတီဆောက်ခဲ့တဲ့သူကလက်ဘရောရွာကတကြီးဦးလူအေးပါသူကတော့တရားထမားနဲ့မှွေလျော်ပြီးအေးအေးလူလူနေတတ်တဲ့ရုံနယ်လောကကိုယုံကြည်သူတယောက်ပါရွာကလူတွေကသိပ္ပံကြီးတွေကိုခုလဲတော့မဲဆိုရင်တော့သူ့ကိုတိုင်ပင်ပြီးမှလှုပ်ဆောင်လေးရှိပါတယ် ဟေးတပင်းလုံးကမလဲဘူးဆိုရင်အပင်ကိုပြောင်းတလင်းနေအောင်မခုတ်ရဘူးွက်။ညက်နေခိုင်းဆိုတာထားပေးရတယ်။ဒါမှလည်းအပင်မှာမိခိုပြီးနေရတဲ့ໂຕတွေအတွက်နေရီယာရှိမှာပေါ့ွက်။တပင်းလုံးလှဲမဲ့ဆိုရင်တော့အပင်ကိုမိခိုနေတဲ့ໂຕတွေကိုစောင်းရှောက်နေတဲ့ໂຕတွေကိုတောင်းမှန်ပြီးသူတို့ကျင်းနေမှာခုတ်လဲတဲ့နဲွက်။ဒါဆိုရင်ဘလို့ဘေးအန်ရဲမှမကြုံရတော့ဘူး။အားလုံးကလည်းဥလူကြီးပြောစုံသမားကိုနားထောင်ပြီးလိုက်နာကြပါလေ။ အဲ့ဒီလူနဲ့တစ်ပင်ခုတ်လဲခဲ့ပြီမဲ့ဘလို့အနေအမှမကြုံတွေ့ခဲ့ရပါဘူးပြီးတော့ရှည်သေးတယ်ကွတစ်ပင်ကြီးကြီးမားမားရှိရင်ယုတ်ကဆိုးဆိုတာရှိတယ်အဲ့ဒီအတွက်ယုတ်ကဆိုးကိုလည်းရိုရိုတေသလေးလေးမြမြနဲ့ပူဇော်ပသပြီးကုသကောင်းမှုတွေလုပ်ရတယ်ကွအမျှအတန်းလဲဝေရတယ်ကောင်းကျိုးလိုရတွေရှိတဲ့တယ်အဲ့ဒီလူယုံကြည်မှုအစွဲလမ်းတဲ့ဥလူရဲ့အနေနဲ့ကျော်ပြားကကုတ်ကိုပင်ကြီးမှာနက္ခုံးဆောက်တာများလားမသိပါဘူး ဒီဖြစ်ကိုမြင်တွေ့ခဲ့တဲ့ထုံမောင်ကတော့တော်တော်လေးကိုမျက်မောင်โจနေပါလေအဲ့ဟာနဲ့မောင်ချင်းနဲ့စုံတဲ့နေ့မှာတော့ဟေးတို့ရွာကလူတွေကလေကွာခင်းနောက်ပြန်ဆွဲတဲ့ယူတွေကြ่างနေရပဲအပြင်ကြီးကြီးมามาတွေ့တာနဲ့ကြတော့ရတာနဲ့ငကုန်းဆောက်ရတာနဲ့ပူโซပาดရတာနဲ့ဟွန်းငါကတော့လုံးဝဆိုလုံးဝကိုကြည့်လို့မอยากဘူးကွာဟာထုံမောင်ကိုမယုံကြည်ရင်လည်းမယုံကြည်တာထားပါကွာအနောက်ဆက်တော့မပြေးပါနဲ့ မဟုတ်ရင်မင်းဒုက္ခရောက်လိမ့်မယ်กว่าအဲ့ဒီလိုဆိုလိုတာတော့กว่าထုံးမောင်တို့ကလုံးဝမကြောက်ဘူးတိ့လားမင်းမယုံရင်ကြည်ဒါရယောဒီနေ့လာဝင်ည냐မဟုတ်လားအေးအဲ့ဒီလာဝင်ညမှာဥလူအေးတိ့ထားတဲ့နှကုန်းကိုငါဖျက်ဆီးပြမှာအပေါ်အပားတော့စွန့်မြစ်ခဲ့မြယ်တိ့လားယောဟာအဲ့ဒီလိုတော့မလောက်ပါနဲ့กว่าလှုပ်မယ်กว่าလှုပ်ကိုလှုပ်မယ်အဲ့ဒီနေ့လာဝင်ညမှာတော့ထုံးမောင်တယောက်ကပြောခြင်းရာပြောပြီးတော့ရွာရှိဘိုင်းမှာရှိတဲ့ ကိုကိုဘင်ကြီးရှိတဲ့ नग ုံးရှိရာကိုချက်ရက်ကိုယူသွားပြီးတော့ထွက်ခွာသွားပါတယ်ဘလို့မှလဲတားဆီးလို့မရပါဘူးနောက်တနေ့မှနဲ့ဝေဒီဝီလင်းမှာတော့လက်ပရိုးတရွာလုံကအိုးအိုးချက်ချက်နဲ့ရွရွတဲတဲဖြစ်သွားပါတယ်ဟာထုံးမောင်းတစ်ယောက်ကတော့ကွာကိုကိုဘင်ချင်းရင်မှာပိုးစိုးပဆက်သေးနေပြီကွာနှက်စင်တစ်ခုလုံးလဲချိုးပြက်ထားတာမှားစာကျဲနေတာပဲအေးဘော်လေးမလှုပ်တင်တော့ကငုံမူယူးယူးနဲ့လှုပ်တော့ဆိုင်းဟာအဆောင်လျှောက်တွေကမှက်လောက်သားလောက်ဒန်းခတ်လိုက်တာဖြစ်မှာဘော အေးကွာဒေါခင်တင်ကြီးကတော့ဒေါတော်ကိုတနာဖို့ကောင်းပါလေသူသားတဲ့ရင်ကိုကြားရတဲ့ကမပဓာမီလိုဖြစ်နေတာကွာအေးပေါကွာတာစုတာမိုက်ဆိုတာရန်သူမျိုးငါးပါးထဲမှာပါတယ်ကွာအဲဒီလူနဲ့ယောက်သားတွေကတစ်ယောက်တပောင်ပြောဆိုဝေဖန်နေကြပါလေချစ်မောင်လေယောက်သားတွေလိုပဲထုံမောင်းလဲနေတဲ့နေရောင်ကိုတွားပြီးကြိလိုက်ပါလေတကယ်လဲမြင်ကွင်းကမလှပါဘူးသူဒန်ဒန်တားနေတဲ့ကြားကနေ မကောင်းဆဲရဲ့ဆီစော်မှုကြောင့်မလို့တင်တာကိုလှုပ်ခဲတာကြောင့်လူတွေကထင်မြင်ပြောဆိုနေတယ်လို့ပဲမမြင်နိုင်တဲ့အရာတခုကတံခတ်လိုက်တာဖြစ်မှာပါနောက်မှတော့ကုကုဘင်းရဲ့အလေခွာကြာမှရှိတဲ့တိကောင်င်းမှရှိတဲ့အနေရပြုနိုင်တဲ့တွင်အောင်သရဝါတခံရဲ့လက်ချဲလို့လည်းထင်စရာရှိနိုင်ပါသေးဒါပေမဲ့လူကောင်းသူကောင်းတွေလက်မခံနိုင်တဲ့အပြို့မှုကိုလှုပ်ခဲတဲ့ထုံမောင်းကတော့ဘဝတပားကိုမလှမပကူပြောင်းသွားခဲ့ပါတယ်ခဲခဲခဲလူလေးတို့လည်းအပါချီရဲ့တငယ်ချင်းနဲ့ပတ်သက်ပြီး တင်ငန်းစာယူကြပါကွယ်အပြင်လောကမှာကမြင်အမမြင်အတရားဆိုတာရှိတယ်။ကိုကမယုံကြည်ရင်နေတပားသူရဲ့ယုံကြည်မှုကိုမဖြည့်ဆည်းကြနဲ့ကွယ်။ဟုတ်ကဲ့ပါဗားချစ်။အေး။နောက်ပြီးအားချစ်ပြောကျင်တာကမင်းတို့ကာလာသားတွေစူပေါင်းပြီးတော့တို့ရွာကလူကြီးသူမတွေပေါအောင်ပြီးလာမယ့်လအွေနေရောက်ရင်တော့ကွာ။အဲဒီကုတ်ကိုဝင်မှာကျွတ်လုပ်ပွဲလေးတခုလုပ်ရင်ကောင်းလိမ့်မယ်ကွာ။တချို့တွေကအများမရလို့မကျွတ်လုပ်မှုမဟုတ်လားကွယ်။ ဟုတ်ကဲ့မမရည်ဗားချေဟိုအဘားချေပြောသလိုပဲကျွန်တော်တို့အကောင့်ထေပေါ်ကြပါမယ်အေးွယ်ကောင်းပါရဲ့ကောင်းပါရဲ့မကြခင်မှာတော့လာခွေညာကိုရောက်တိုင်ကြောင်မဲ့စရာအတန်းတွေမြင်ရင်းနေကလွင့်ဆင်ပြောက်သွားပြီးလက်ဗရောရွာလေးကတော့ညင်ချန်တရားနေ ਉ ့မှာပါဟုတ်ကဲ့ပါဗျာဒီနေ့မှတင်ဆက်ပေးခဲ့တာတော့စာရေးသူနန္ဒမိုးချေကြီးသားထားတဲ့လက်ဗရောရဲ့လာခွေညာဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးခဲ့တာဖြစ်ပါရဲ့ဗျာ နောက်နေ့မှလည်းကျွန်တော်တို့ရဲ့ channel ကနေပြီးတော့အခုလိုမျိုးစိတ်ဝင်စားစရာဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ဆက်လက်စောင့်မျှော်နားဆင်အားပေးကြပါအောင်ဗျာပြိုင်တဲ့များအားလုံးပဲစိတ်희ချမ်းသာခြင်းကိုယ့်희ကျမခြင်းနဲ့ပြည့်စုံပြီးတော့စီပွားလက်လာပါများဒီရေလာတိုးတက်ကြပါစေဗျာ